မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ຫນွေဥတော်လိုင်းရဲ့နေ့စဉ်မှတ်စုဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်အတန်းဖက်ဆန်နာရှင်ကိုလက်တွဲညီညီပူပေါင်းပါဝင်ပြီးဆက်လက်တော်လှန်သွားရင်ခေတ်သစ်မျိုးသားအောင်ပွဲနေ့တရက်ကိုထပ်မံဖန်တီးနိုင်မည်ဖြစ်ကြောင်းမျိုးသားညီညွတ်ရေးဆိုရကပြောဆိုသည်ပဲခူးတိုင်းမုံမြွနယ်စခန်းသိမ်းတိုက်ပွဲများအတွင်း Federal Wings Drone တပ်ဖွဲ့မှ KNU KNLA တပ်မဟာ3ရဲ့လောက်ခံဝီဟင်းစစ်စင်ရေး drone တပ်ဖွဲ့ဖြင့်ပါဝင်ဆောင်ရွက်ခဲ့ကြောင်း Federal Wings Drone တပ်ဖွဲ့မှသတင်းထုတ်ပြန်ထားသည့်စခန်းတိုင်းမြောင်မြွနယ်တွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှရဲဘော်များကအပြည်ပြည်ဆိုင်ရာမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးလှုပ်ရှားမှုမှပါဝင်ခဲ့ကြောင်းအမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနကထုတ်ပြန်ထားသည့် Federal Democracy နိုင်ငံသည်တည်ဆောက်နိုင်ရေးအတွက်တိုင်းရင်းသားပြည်သူများတော်လိုင်းရင်အားစုများအားလုံးနဲ့အတူလက်တွဲသွားမည်ဟုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH က103နှစ်မြောက်မြို့သားနေအောင်ပွဲအတွက်ပေးပို့သည့်သဝင်လွှာတွင်ဖော်ပြထားသည့်အမျိုးသားညီညွတ်ရေးဆိုရဓာကလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနှင့်မန္တလေးတိုင်းမကွေးတိုင်းမှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးကိုဒီဇင်ဘာလ6ရက်မွန်းလွဲတနင်္လာမှာပြုလုပ်ခဲ့ကြသည်စကိုင်းတိုင်းကောလင်း KI ကောလင်းမြို့နယ်မှာမြို့ပေါ်ဒေသန္တရအုပ်ချုပ်ရေးကောင်းမွန်စွာလဲပန်နိုင်ရန်အတွက်ရက်ွက်လေးရက်ွက်တွေရက်ွက်ပြည်သူအုပ်ချုပ်ရေးဖွဲ့များဖွဲ့စည်းဆောင်ရွက်နေကြောင်းကောလင်းမြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ထံမှသိရသည်စကိုင်းတိုင်းတမှု KI ခန်းပတ်မြို့နယ်တွင်ကာကွယ်ရေးတပ်ဖွဲ့ဝင်6ဦးစစ်ကောင်စီတပ်ဖွဲ့ဝင်ဖမ်းဆီးခြင်းခံရပြီး4ဦးတပ်ဖြတ်ခံရကာ2ဦးပြန်လည်လွတ်မြောက်လာကြောင်းတမှု KI ပြည်သူအုပ်ချုပ်ရေးတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောသည်တော်လိုင်းလှုပ်ရှားမှုများမန်းလေးမြို့တွင်103နှစ်မြောက်အမျိုးသားနေအထိမ်မှဖြစ်အမေလျော်ကန်သူရဲကောင်းများအတွက်ဆက်လက်တိုက်ပွဲဝင်စိုးစာရန်ကန်ဆောင်ပြီးဆရာနာရှင်စံကြီးလှုပ်ရှားမှုတရက်ကိုဒီဇင်ဘာလ9ရက်နေ့နံနက်ပိုင်းတွင်မန္တလေးသပိတ်အင်အားစုကပြုလုပ်ခဲ့သည်စစ်ကောင်စီရုံးဆိုင်ရာနေပြည်တော်တွင်73စီဆိုင်ချိုအယောင်းပိတ်ထားရသည့်အပြင်စီရရှိသည့်ဆိုင်များတွင်လည်းအချိန်ကြာမြင့်စွာတန်းစီဝယ်ယူနေရကအေးတန်းဘူးဖြင့်ရောင်းချနေသည့်လမ်းမစီဆိုင်ငယ်များတွင်တန်းစီဒလီဒါလျင်ကျပ်6000ဝန်းကျင်လောက်ရှိနေကြောင်းမြို့ကန်များကပြောသည်မကွေးတိုင်းရေစကြိုမြို့နယ်တွင်ခလာယာ258မှာထွက်လာသည့်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးကိုပြစ်ခတ်ဖမ်းဆီးခဲ့ရာတဦးအသေးဖမ်းမိပြီးတနက်တလနဲ့ဆက်ဆက်ပစ္စည်းများသိမ်းဆည်းရမိခဲ့ကြောင်းရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှသတင်းထုတ်ပြန်ထားသည့်မြန်မာနိုင်ငံတွင်တိုက်ပွဲများပြင်းထန်လာချိန်ကုလသမဂ္ဂ၏မြန်မာနိုင်ငံလုံးဆိုင်ရာလူ့ခွင့်ရေးထူးကိုယ်စားလှယ် Mr. Trump Andrews ကဆရာနာရှင်များထံလက်နက်စီစဉ်မှုများကိုရပ်တန့်ပြည့်ရန်ဒီဇင်ဘာလ6ရက်နေ့ကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများသို့တိုက်တွန်းလိုက်သည့်မန္တလေးရှိနိုင်ငံကုလမရုံတွင်ဝင်ရောက်နိုင်ရန်ရင်ယုံရှိနိုင်တန်းစီသည့်နေရာရရှိရန်အတွက်နေရာဝယ်ယူသည့်ဇင်းတော်များသည့်ကြက်လေးသိန်းချီပေါင်းစည်းရှိနေပြီးနေရာတန်းစီရန်နေစားအငှားထားရှိထားကြောင်းနိုင်ငံကူးလက်မှတ်တွားရောက်လုပ်ကိုင်နေသူများကပြောသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တွိုင်းဖြစ်ပွားနေစေတိုက်ပွဲများကြောင့်မြို့တွင်၌ပိတ်မိနေသည့်ဒေသခံများအနေဖြင့်မြို့ပြင်သို့အ мян ဆုံးထွက်ခွာလိုနေကြကြောင်းပိတ်မိနေသည့်ဒေသခံများနဲ့အကူအညီပေးနေသူများထံမှသိရသည့်ထိုင်းမြန်မာနယ်စပ်မြဝတီဦးအောင်စရာလမ်းတော်ရှိစစ်ကောင်စီလက်အောက်ခံရဲစခန်းသည်ယနေ့ဒီဇင်ဘာလ6ရက်နေ့ညနေ6နာရီဝန်းကျင်တွင် drone ဖြင့်ပုံကျဲတိုက်ခိုက်ခံရကြောင်းမြဝတီရဲစခန်းနှင့်နှိစက်သူတို့ကမြို့ကန်ကပြောပါရယ်စကိုင်းတိုင်းစလင်းကြီးမြို့နယ်ရှိပသိမ်မုံရွာလမ်းမကြီးပေါ်တွင်တပိတ်အင်အားစုများစုပေါင်း၍ဒေသခံပြည်သူကောက်ပွေးရဲဘော်10ဦးကြာဆုံးခြင်းနှစ်နှစ်ပြည့်ဖြင့်ဆရာနာရှင်စံကြီးတပိတ်ယနေ့ဒီဇင်ဘာလ9ရက်နေ့မှာချီတက်ဆန္ဒပြခဲ့ကြသည့်ရင်းသာရီတိုင်းတဝဲခရိုင်တည့်ရချောင်းမြို့နယ်တွင်စစ်ကောင်စီတပ်သားများလိုက်ပါလာသည့်ရေနံကိုမိုင်းသုံးလုံးဖြင့်ဖောက်ခွဲတိုက်ခတ်ခဲ့ကြောင်းတဝဲလူငယ်လက်ယုံတမတာဝန်ရှိသူတို့ကပြောသည်စကိုင်းတိုင်းရွှေဘိုမြို့နယ်မြင်းစည်းပြူစော်ထီကျေးရွာမှလာသောစစ်ကောင်စီတပ်သားများနှင့်ပြူစော်ထီများတိုက်ခတ်၍ထိခိုက်ဒေဆုံးမှုရှိကြောင်း Fire Dragon KU ဖွဲ့၏ပြန်ကြားရေးတာဝန်ခံကပြောသည်စကိုင်းတိုင်းစလင်းကြီးမြို့နယ်ရှိဈေးတခုတွင်ချင်းတွင်မြစ်ကမ်းပြင်ကျေးရွာများတပိတ်စေချောင်းကဦးဆောင်က103ချိန်မြောက်မျိုးသားနှင့်ထိမ်မှဖြစ်ဆရာနာရှင်စံကြီးတပိတ်ယနေ့ဒီဇင်ဘာလ9ရက်နေ့ကချီတက်ဆန္ဒပြခဲ့ကြသည်စကိုင်းတိုင်းမုံရွာမြို့နယ်ရှိအနောက်မြောက်တိုင်းစစ်ဌာနချုပ်၏စီဆိုင်ကုန်းကကင်းစခန်းကိုဝင်ရောက်တိုက်ခတ်ရာစစ်တပ်မှ3ဦးသေဆုံးပြီးတနက်တလက်သိမ်းဆီးရရှိခဲ့ကြောင်းဒီပိတ် Local Mobile Teams တပွဲမှတာဝန်ရှိသူတို့ကပြောသည်စကိုင်းတိုင်းစလင်းကြီးမြို့နယ်တွင်အမန်တဲ့တပိတ်စကြောင်းရင်းမပင်စလင်ကြီးရွာပေါင်းဆောင်တပိတ်ကော်မတီလူငယ်အမန်တပိတ်ကော်မတီနဲ့ကြာဆုံးရဲဘော်မိသားစုဝင်များပူးပေါင်းကရဲဘော်ဆယ်ဦးကြာဆုံးခြင်းနှစ်နှစ်ပြည့်အလေးနီပြုအခမ်းအနားကျင်းပခြင်းနဲ့ဆရာနာရှင်စနေလုံးမရှိကြောင်းလူလူတပိတ်တိုက်ပွဲကိုပသိမ်မုံရွာလမ်းမပေါ်တွင်ဆင်နွှဲခဲ့ကြသည်ယနေ့ဒီဇင်ဘာလ9ရက်နေ့ကြာရောက်သော103နှစ်မြောက်အမျိုးသားနေထိုင်မှဖြစ်မန်းလေးမြို့တွင်တပိတ်အင်အားစုမှ
လူငယ်များကဆင်အနာရှင်စံတရေးလှုပ်ရှားမှုများပြုလုပ်ခဲ့ကြသည်။ရခိုင်ပြည်နယ်မှာရိုဟင်ဂျာများကိုလူမျိုးတုံးတပ်ဖြတ်မှုတို့အတွက်တာဝန်ရှိသောမင်းအောင်လှိုင်နှင့်စစ်ဘက်နယ်ဘက်ဆိုင်ရာအရာရှိချက်အုပ်ကိုနိုင်ငံတကာဖမ်းဝရမ်းထုတ်နိုင်ရေးအာဂျင်တီးနားတရားရုံးတွင်ရှောက်ထားလိုက်ကြောင်းဗြိတိန်နိုင်ငံဗမာရိုဟင်ဂျာဖွဲ့ PRUK ကပြောသည်။တိုင်းသောလက်နက်ကိုင်များကေမျိုးသားစီယုံကန်ယူကော်သူလျှောက်ချုံနိုင်ပြီးခလဲထွေထူညောင်လေးပင်ခိုင်မုံမျိုးပေါ်တိုက်ပွဲတွင်တန်းဖက်စစ်တပ်ကဒုတိုက်ရင်မှုပါ၁၉ဦးကိုလက်နက်ချညံခံပြီးလက်နက်ခဲယမ်းများပြားသိမ်းဆီရမိခဲ့ကြောင်းကဲနူဘိုကထုတ်ပြန်ထားသည်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့အရှိဘက်ထံကစေအုပ်စုတပ်စခန်းများကိုကိုကန်တမရော MNDA ကအပိသက်ရရှိခဲ့သလိုကိုကန်ဒေသပြန်လည်ထူထောင်ရေးအောင်မြင်ဖို့နေရာလေးကိုတပ်စခန်းတစ်ခုသာအကျန့်ရှိနေတော့တယ်လို့ကိုကန်တမရော MNDA ကယမန်နေ့ကထုတ်ပြန်သိပေးလိုက်သည်။မကွေးတိုင်းကံကောခရိုင်ထီလင်းမြို့နယ်ရေမြတ်နေကြွေရရခိုင်တပ်တော်ရေးနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းညီနောင်မဟာမိတ်တုံးဘက်ကယမန်နေ့ညပိုင်းတွင်အသေးပေးထုတ်ပြန်သည့်ကချင်ပြည်နယ်မိုးနှင်းမြို့နယ်နဲ့ရွှေကူမြို့နယ်ရှိစစ်ကောင်စီတပ်စခန်းနှစ်ခုကိုပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်များကယခုဒီဇင်ဘာလ3ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်ခဲ့သည့်ပုဂိုးတိုင်းမုံမြို့ပေါ်တိုက်ပွဲတွင်အကြမ်းဖက်စစ်တပ်ကရပ်သားနေရင်ဆောင်းအုံများကိုပစ်မှတ်ထား၍လေးချောင်းဖြင့်ပုံကျဲတိုက်ခိုက်ခြင်းကြောင့်ချင်းရွာ85ရွာမှပြည်သူ6000ကျော်ထွက်ပြေးထိတ်ဆောင်နေရကြောင်းကန်ယူဘဟုကထုတ်ပြန်ထားသည်စကောင်စီပြည်သူများနေဖြင့်မိမိတို့လိုအပ်သည့်ထက်ပုံမဝယ်ယူထားခြင်းမပြုလုပ်ကြရန်လိုအပ်ကြောင်းလက်တလော73စီပြည်လည်မှုမရှိကြောင်းလက်ရှိတွင်ပုံမှန်ပြည်ရင်းသုံးဆွဲမှုပမာဏထက်ပုံမများပြားစွာဝယ်ယူနေကြသဖြင့်73စီအယောင်ဆိုင်များ၏ဖြည့်တင်းပေးနိုင်မှုနှင့်အညီသာပုံမှန်သုံးဆွဲပမာဏတိုင်းဝယ်ယူကြရန်လိုအပ်ကြောင်းဝါရဖြန့်သတင်းစာများတွင်ကြေညာထားသည့်ချင်းပြည်နယ်ရှမ်းပြည်နယ်နှင့်စကိုင်းတိုင်းတို့တွင်စစ်တပ်နဲ့လက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့များကြားတိုက်ပွဲများပြင်းထန်နေချိန်၌အိန္ဒိယနိုင်ငံသည်မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီလမ်းကြောင်းသို့ပြန်သွားရန်ဗိုလ်ထုနေကအတည်ပြုသည်မြန်မာနိုင်ငံသည်မျိုးသားပြန်လည်ရင်ကြားစီရေးကိုလျှင်မြန်စွာရရှိပြီးနိုင်ငံရေးအသွင်ကူးပြောင်းမှုဆက်လက်ဖြစ်ပေါ်မည်ဟုတရုတ်ကမျှော်မှန်ထားကြောင်းထိပ်တန်းတရုတ်သံမန်ဝန်ကြီးကဗိုလ်ထုနေတွင်ပြောသည်မြန်မာနိုင်ငံ၏ချုပ်ချာအနာပိုင်ဆိုင်မှုနှင့်နယ်မြေတည်ထက်ခိုင်မြဲမှုအပေါ်အစဉ်လေးစားပြီးမြမပြည်တွင်ရေးကိုဝင်ရောက်ဆက်ဖက်မှာမဟုတ်ကြောင်းတရုတ်နိုင်ငံသား၏ဝန်ကြီးဝန်ကြီးကပြောသည်ပို့ကုန်လုပ်ငန်းရှင်များပို့ကုန်ရဝင်ပမာဏ၏ရာခိုင်နှုန်း90စာ35ရာခိုင်နှုန်းကိုသာဗဟုဘဏ်သတ်မှတ်နှုန်းတိုင်းမြန်မာကျပ်ငွေဖြင့်လဲလှယ်ဆောင်ရွက်ရန်ပြင်ဆင်သတ်မှတ်လိုက်ကြောင်းဗဟုဘဏ်ကထုတ်ပြန်လိုက်သည်ပြည်တွင်းသုံးဆွဲရန်အတွက်လိုအပ်သော73စီရလုံးလောက်ရှိပြီးစီတင်တင်မော3စီသည့်တီလဝစိတ်ကန်နှင့်10စီသည်ပင်လယ်ဝရင်းအသင်ဆောင်ဆိုင်နေပြီးတပ်ဆိုင်ရာတာမင်နယ်များသို့အချိန်နဲ့တပြေးညီဖြစ်တင်းနိုင်ရေးစီမံဆောင်ရွက်နေကြောင်းစစ်ကောင်စီကထုတ်ပြန်သည်။ဒီဇင်ဘာလ9ရက်သုံးသက်ချက်တော်လိုင်းတပ်ဖွဲ့များသိမ်းယူထားသည့်မြို့များစခန်းများကိုစစ်ကောင်စီမှလုံးဝပြန်မတိုင်နိုင်သည့်အပြင်၎င်းတို့၏နောက်ထပ်စခန်းများကိုတော့မဆုံးရှုံးအောင်ကာကွယ်နေရသည့်အတွက်တော်လိုင်းရာစုများသိမ်းယူထားသောမြို့များ၌ပြည်သူ့အုပ်ချုပ်ရေးတပ်ဝင်တွေပြီးရဲကြီးအစင်အုပ်ချုပ်ရေးမှူးများကိုပါရွေးချယ်ခံထားနိုင်သည့်အခြေအနေသို့ရောက်ရှိနေသည်အိန္ဒိယနိုင်ငံနဲ့တရုတ်နိုင်ငံတို့သည်တရက်ထဲမှာပင်စစ်ကောင်စီကို Federal Democracy လမ်းကြောင်းပြန်သွားရန်နဲ့အမျိုးသားပြန်လည်ရင်ကြားစေမှုကိုလျှင်မြန်စွာရရန်တိုက်တွန်းလာသည့်အတွက်စစ်ကောင်စီနှင့်နှိစက်သည်ဟုဆိုနိုင်သည့်နိုင်ငံများပါဖိအားပေးလာနေသည်ဟုဆိုရမည်ဖြစ်သည်။အားပေးနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။